ချောပါတယ်တာလဲလားလေဖေးဖေးချောတော့လဲတမီးတွေချောတာပေါ့အပါတမီးတမီးက3ယောက်တော့ရှိတာတမီးတွေကချောပဲနော်ဟုတ်ပါမချောဘူးလားပါပါမချောဘူးလားဟောတမီးကချောတယ်ပေါ့အော်အခုကဟိုဘောဒီပြီးခဲ့တဲ့ဒီတပတ်လောက်ကဒီဆိုင်ကနေပြီးတော့ဖုန်းလိုက်ဆက်တယ်တမီးလေးနဲ့ဟိုဘောပေါ့ဖိုတိုလေးရိုက်ချင်လို့ဆိုပြီးတော့ကိုယ်လာပြီးတော့ပြောဖုန်းနဲ့အကြောင်းကြားအကြောင်းကြားရဲ့အတွက်ကြောင့်ကွာလေကိုသမီးလေးကိုကွာတာဟိုဘယ်လိုခေါ်မလဲဆိုလက်လက်ပပလေးလည်းဖြစ်သွားအောင်ဟိုပြီးပြီဆိုလည်းမျိုးမလုပ်ချင်ဘူးပေါ့နော်ဟိုအခုတော့အမှုပညာသမားကြီးဆိုတာကြတော့ဒီမိကက်အလွာမှာလည်းမိကက်အလွာရဲ့နေထားတိုင်းဒါတံပိုးရှိတယ်အဝိစားပိုင်းမှာလည်းအဝိစားပိုင်းရဲ့နေထားဒရက်စီပိုင်းကလည်းဥပမာလိုတယ်ပေါ့အဲ့အတွက်ကြောင့်သူလူကြီးတယောက်လို့ကွာပြင်ဆင်ပေးလိုက်တာအခုတရားတော့ဒါကတော့ဒါကိုလင်းလင်းဒါကိုလင်းလင်းကသူ့လည်းအရန်ချစ်တော့ဟိုစပွန်ဆာပေးတာပေါ့နော်သူနဲ့ပတ်သက်တဲ့အင်ကြီးတွေမန်တမြောက်ကိုသူချုပ်ပေးမယ်ဆိုပြီးတော့သူကစပွန်ဆာပေးတယ်။နောက်ပြီးတော့ဒီမိကက်ကကျတော့မိုင်းဆန်းပေါ့နော်။မိုင်းဆန်းကြီးကဟိုတမီးကဒီဒီရနေပြီးတော့ပြင်ဆင်ပေးတာ။ကိုတမီးတော့ကိုပြန်ပြီးတော့နှစ်ခါလောက်သုံးခါလောက်ပြန်လက်ကြည့်နေတာ။သူကပြောပြလိုက်ပါ။အဲ့လိုလေးနဲ့ဒီနေရာရောက်ခဲ့တာပါဟုတ်။အဲအခုဒီဒီရကကိုလို့ပေါ့အမဘတ်တွဲရပေါ့နော်။ဒါတမီးလေးကိုဟိုဒီကဟိုဓာတ်ပုံရိုက်ရှင်နေဆိုပြီးတော့ကန်လန်းနေ။ကိုကတမီးလေးကိုဟိုကလာဖို့ပေးတယ်။တမီးပြောပြလေးတမီးကျင်ထဲမှာရှိတယ်လေပြောပြ။တမီးခန္ဓာအခုတမီးဘယ်လိုခံစားနေရလဲ။တမီးအခုလှလှပတ်ပြင်ကျွန်တော်အဲ့လိုပြင်ဘူးလား။ဟောမပြင်ဘူး။ပျော်လာပျော်လာ။ပျော်လာတဲ့။ဘုလက်စလေးပြထားတာကိုကြိုက်လား။ကြိုက်တာ။ကြိုက်တယ်။ဒါရိုက်ကိုကြိုက်တယ်။ဟုတ်ပြီ။တို့ကျင်လား။တမီးကူကြလိုက်။ခွေးဝယ်ပေးပါ။ဝယ်နိုင်သေးဘူးလေ။ဒါရိုက်လာပြောတာ။ promotion အကြောင်းပြောမယ်ဆိုရင်ပေါ့နော်။အခုဒီစိတ်တန်းတော်ကနေပြီးတော့အခုဒီတောင်ကူမှာပွဲတစ်ပွဲလုပ်ဖို့ရှိပါတယ်အဲ့တောင်ကူမှာပွဲတစ်ပွဲလုပ်ဖို့ရှိတဲ့အနေအထားတိုင်းမှာဒီဝယ်တဲ့ customer ပေါ့နော်ငါးသိန်းပိုးဝယ်ရင်ဟိုကူပွန်တစ်ဆောင်ဟိုရမယ်ပေါ့နော်ကူပွန်တစ်ဆောင်လည်းရပါမယ်အသက်ကငယ်တော့မျက်လုံးကသိပ်မကောင်းတော့โอเคမှာရတယ်ဒီတောင်ကူမှာ Lincoln Shopping Center မှာပေါ့နော်အဲ့ဒါဟိုမှာအထူးဈေးအောင်ပွဲတော်ကြီးဟိုရှိတယ်ဒီဟိုစိတ်တန်းတော်ကနေပြီးတော့ကျင်းပမဲ့ရက်ကတော့၈ရက်ရယ်9ရက်ရယ်10ရက်ရယ်17ရက်12ရက်ပါเนาะဒီဇင်ဘာလ2022မှာရှိတယ်အဲ့ပွဲမှာငါးသိန်းပိုးတကယ်လို့ဝယ်ခဲ့မယ်ဆိုခဲ့ရေရွှေဆွဲကြိုးတွေပါမယ်ရွှေဆွဲသီးတွေပါမယ်เนาะရွှေကလစ်နဲ့ငွေသားကန်စမ်းမဲတွေကိုဘလာမပါပဲနဲ့ချက်ချင်းမဲဖောက်ပြီးတော့ချက်ချင်းယူကန်စမ်းမဲဥစ္စာမျိုးကျင်းပပြသွားမှာဖြစ်ပါတယ်နောက်တစ်ခုကဘောင်ချာတစောင်းကိုကန်စမ်းမဲတစ်ခုဘောင်ချာတစောင်းကိုကန်စမ်းမဲတစ်ခုထပ်ပြီးတော့ပြီးမယ်နှစ်ထက်ကွမ်းကန်စမ်းမဲအနေနဲ့ကတော့ဒီgrand prize ငွေသား3300ပေါ့နော် grand prize ငွေ3300ချက်ကိုစူးကြီးကိုကန်ထူးခွင့်၅သိန်းချက်ဖို့လဲကန်ဆယ်မဲ့ coupon တစ်ဆောင်နော်စိန်တယ်ဝေယူသူများကိုလဲမြန်မာပွက်တဲ့ချိတ်နဲ့နော်စိန်နန်းတော် VIP member card တွေကိုလဲပေးသွားမှာဖြစ်တယ်နောက်တစ်ခုကဒီစိန်နန်းတော်ဟိုက customer ကိုအရန်ကြီးပေါ့နော်ကျေးဇူးတုတ်ပြန်တဲ့ဟာတွေကအရန်ကြီးများတဲ့ကြောင့်ကိုကတည်တည်ဆရာကြီးရှင်းပြရတာပါနော်တော်ကောင်းပါတယ်နော်သိန်း3ဟန်သိန်း120ကျပ်တန်ဖိုးနဲ့အထက်ဝယ်ယူသူတွေအတွက်ကတော့တဲ့ DNC เนาะ Singapore brand เนาะ Apple လက်ကန်8เนาะအဲ့လက်ဆောင်တွေလည်းပေးမယ်ကောเนาะဟုတ်ဟိုချောပါတဲ့တာလဲလားလေဖေးချောတော့လဲတမီးတွေချောတာပေါ့ပါပါတမီးတမီးက3ယောက်တော့ရှိတာပါပါတမီးတွေကချောပဲနဲ့ဟုတ်ပါမချောဘူးလားပါပါမချောဘူးလားဟုတ်တမီးကချောတော့ပေါ့ဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ပါပပနဲ့တူလာလားမေမေနဲ့တူလာလားမေမေနဲ့မေမေနဲ့တူလို့မေမေနဲ့တူလို့ချောတာသူ့မိရတော်တော်လာတယ်အခုလည်းလာနေသေးပါမသိမျိုးတန်တာတော့မင်းဟဲ့ဘာဖြစ်လဲမေကဖူဖူဖူဟောမေမေဟောပြောပါအောင်ဘာဘီဝတ်ဆောင်တွေဝေးလိုက်ရတဲ့ဖီလီကဘယ်လိုလေးဖြစ်နေဘယ်လိုဖြစ်လဲတဲ့တဘောကြဩတဘောကြဖြည်းဖြည်းလေးကဲအဲမိုက်အဲဒါမိုက်ခရိုဖုန်းတာပြီးရဲ့နော်အဲလိုလေးကဲလလလေးကြော်ကြော်လေးနေရမင်းသမီးလေးဖြစ်ချင်တယ်။အော်အေးပါပါပဲကဲဟုတ်ပြီ။သမီးဒီလိုမျိုးဒီလိုနေတိုင်းဒီလို dressing လေးတွေနဲ့အဲ့လိုမျိုးကြော်ညာနေတိုင်းရိုက်မှာလားတဲ့။ရိုက်မှာ။အော်ရိုက်မှာရိုက်မှာ။ရိုက်မှာဆိုဓာတ်ပုံရိုက်တဲ့အခါကျရင်ပြုံးပြုံးလေးနေရတယ်နော်။ပြုံးပြုံးလေးနေမှာလား။ပါပါလို့ဒီနေ။ဗျာ။ပြုံးနေနေ။အော်ပါပါ။ပြုံးနေနေ။အော်ပါပါဒီလိုနေ။ဟိုအဲ့ပါပါရုပ်ရှင်ထဲမှာအဲ့လိုပြောတာပါ။သူ့တစ်ခါတည်းကြောက်ရတယ်ကိုကဟိုဟိုပြောလို့သူပြောစကားနားမထောင်ဆိုတော့อืมငါမျက်လုံးကြည့်သိတော့ပေါ့နော်။အဲ့တော့အမြဲတမ်းမှတ်မှတ်ထားတာသူလေးညီကြီးလေးထားအခုကိုကနောက်ပိုင်းသူ့နောက်ပြန်လိုက်ရမလို့ဂိမ်းဖြစ်နေတယ်။ဟောအမြဲတော့ဒါတော့ဟိုဝန်တာတော့ပေါ့ညီမလေးဒါကိုဟိုအမှုပညာကိုဟိုကိုရဲ့ဒီမျိုးဆက်အနေနဲ့ကိုသမီးလေးပေါ့နော်ဟိုဘယ်လိုခေါ်လဲပေါ့ဒီ
ပြည်သူရဲ့ပြည်သက်တွေချစ်တဲ့မေတ္တာတရားကိုသူကရတယ်ရတဲ့အခါကျတော့သူဒီလိုလေးကန်းလန်းလာတဲ့ဖြစ်တဲ့အတွက်ကြောင့်ပေါ်တော့တာဝမ်းသာပီတိဖြစ်မိပါတယ်ဟိုကိုကဘလောက်ကိုပန်ဖို့အတွက်ပဲကိုကစဉ်းစားတာပါကိုကနောက်ပိုင်းသူမင်းသမီးအထိတ်ကိုပြန်လဲရမယ်ခင်ဗျာမသိပါဘူးအဲ့တော့ပြောပါတယ်ကိုသမီးလေးကိုပေါ့နော်ဟိုဒီလိုမျိုးဒီချစ်ခင်တဲ့စိတ်နဲ့ဒီလိုဟိုစီးပွားရေးကြော်ညာလေးတွေနော်ဒီလိုလေးတွေဟိုခေါ်ပြီးတော့ဒီတဲ့မကလည်းရိုက်ပါလို့ဒါလည်း request လုပ်ပါတယ်နော်ကိုကအမြဲတမ်းကိုသမီးလေးအတွက်ဆိုရင်တော့ဘယ်လိုပဲဟိုပန်ဖို့ပေးရပန်ဖို့ပေးရပါပန်ဖို့ပြီးပါတယောက်အနေနဲ့ပန်ဖို့ပေးဖို့ကတော့အစင်းစင်းပါပဲအဲ तू ဟာပေါ့တစ်ခါတလေ तू ဆိုတာကတော့ကံဆိုတော့အလုပ်ပဲလေဟိုပြုလုပ်ခြင်းပဲ तू ပေါ့ तू ဒီအမှုပညာလမ်းကြောင်းတစ်ခုပေါ့ကိုဟိုရောက်အောင်ပန်ဖို့ပေးရမှာတော့ကိုယ်တာဝန်ဟိုကတော့ပေါ့နော်ဒီ तू ရဲ့အသက်အရွယ်အလိုက်ပေါ့သမီးလေးဒီဘက်ကိုလက်အဲသမီးအရန်လာတယ်ပန်ကိုကိုကိုကြည့်လို့မပါဘူးဖြစ်လာဟမ်哦ใช่ล่ะตะมี้อ่ะตะมี้เนี่ยตะมี้เนี่ยฉิบโกกองแล้วตัวเราย้ายจ๋าบ่กูโกดิแม่ๆเนี่ยปีใหม่เลยอ่ะฮะปีใหม่เลยอ๋อปีใหม่อ่ะตะมี้อ่ะไอเดียนี่ลงมาอ๋อย้ายมาย้ายมาตะมี้นี่ดิบ่มาถ่ายมายิอ้ายนี่ดิคณะนี้เอ๊ะๆดิมาดิถ่ายย่าพี่เอ๊ะอะจ้ะตะมี้เนี่ยน่ะแม่กลีเนี่ยไม่กวยว่าတော့อูเนาะจ้ะจ้ะอ๋ออีหล่าหล่าฮะซ่อจินเลยพี่ซ่ออ่ะมั้ยคณะนี้อะยีซ่อจินเลยกาววิ่งไปแล้วบรุโลอ่ะเนาะกาวมาไล่มาไปอ่ะมากองๆนี่ถ่ายลูกမမမေးပြအောင်လုပ်နေပြီခေစီသားတော့ထိုင်ရပြီလက်လက်လေးထိုင်တက်တက်ထိုင်လို့ဩဟောပြီခဏလေးခဏလေးအဲ့ဒါမတက်ရလိုက်တမီးမတက်ရလိုက်မတက်ရလိုက်အေးမတက်ရလိုက်အေးရအေးမတက်ရပြီပြောလိုက်အေးရရလားတမီးရလားကတော့ကတော့ချစ်တော့ချစ်တော့လေးအေးစားလေးရရရတော့ခတော့ခတော့အေးရရရတော့စားအနောက်ကလေးကအရှိချတာတော့အဲအဲကအဲအဲရအဲ့ဒါမတက်ရလိုက်ရလားပြောလို့ရလားရလားရလားโอเคအဲ့တော့အော်ပြောပြအောင်မယ်ကြုံတော့သူ့အောင်ဒီအောင်ရရမယ်ဆိုတော့သူ့ကိုလည်းပြောလဲပြောလဲကောထမင်းမဆက်တာ၄ရက်ညသာ၄ပေါင်၂ပေါင်ဝဲ၃ပေါင်လောက်ကြာပါတယ်ပထမကိုလင်းကိုကိုတိုင်းပြေးလိုက်တဲ့ဥစ္စာနဲ့ကိုလင်းကမဟဲနည်းနည်းတော့ခြောက်သွားသလိုပဲဟုတ်တယ်ကိုလင်းရေးလို့ပဲသူ့ကိုသူဝိတ်ချနေတာလို့